မင်္ဂလာပါကျွန်တော်ရန်ကုန်ကလေးစီအောင်ကြီးကကလေးဦးနှောင်းနဲ့အောင်ကျော်ထွေကူဆရာဝန်ကြီးပမောက္ခဒေါက်တာကျော်လင်းဖြစ်ပါတယ်ဒီကနေ့2020အောက်တိုဘာ6ရက်နေ့မှာကြာရောက်တဲ့ World Cerebrosy Day မှာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ဒီ Cerebrosy ကလေးငယ်တွေနဲ့မိဘတွေကိုနှုတ်ခွန်းဆက်သပါတယ်ဒီလိုကျင်းကျက်လာတဲ့အချိန်မှာမိမိကလေးတွေရဲ့တိုးတက်ရေးအတွက်မိမိဘက်ကတက်နိုင်တဲ့လောက်ပြစုပြထောင်ပေးနေတဲ့မိဘတွေနဲ့ကလေးတွေကိုကျွန်တော် congratulate လုပ်ပါတယ် Cerebrosy ဆိုရဲယောဂဟာအားလုံးသိပြီးတဲ့အတိုင်းပဲကိုယ်ဝန်ရှိစဉ်မှာပဲဖြစ်ဖြစ်ကိုယ်ကနေပြီးတော့မွေးဖွားတဲ့အချိန်မှာပဲဖြစ်ဖြစ်နော်မွေးဖွားပြီးနှစ်နှစ်အတွင်းမှာပဲဖြစ်ဖြစ်ဒီနုနယ်တဲ့ဖွံ့ဖြိုးနေတဲ့အုံနောက်ကိုယောဂတစ်ခုခုအကြောင်းတစ်ခုခုကြောင့်ထိခိုက်မိလို့အုံနောက်တိုင်းတောင်တစ်ခုတည်းပျက်စီးသွားလို့ကလေးရဲ့အထူးသဖြင့်ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတိုင်းတလက်လျှောက်နောက်သူရဲ့ပုံစံအနေအထားအပိုင်းတွေမှာမတန်ဆွမ်းဖြစ်သွားတဲ့ယောဂတစ်ခုဖြစ်ပါတယ်တကယ်တော့ဒီအပိုင်းတွေဟာပျက်စီးသွားတဲ့အတွက်ပြန်ပြီးတော့မကောင်းတော့ဘူးဒါပေမဲ့လည်းတစ်ဖက်မှာအုံနောက်ရဲ့ကောင်းနေတဲ့အပိုင်းတွေအများကြီးရှိပါသေးတယ်ဒါကြောင့်မိဘတွေအနေနဲ့ဒီကောင်းပြီးကျန်နေတဲ့အပိုင်းတွေကိုပို့ပြီးကောင်းလာအောင်ပို့ပြီးတော့ဖွံ့ဖြိုးလာအောင်လုပ်ပေးလို့ရတယ်ဆိုတာကိုသိဖို့လိုပါတယ်ဒီသတင်းစကားကိုကျွန်တော်ဒီနေ့မှာသတင်းစကားကိုပါလို့ပါတယ်ဒါကြောင့်စိတ်ဓာတ်မကျဘဲနဲ့မိမိကလေးတွေကိုဖွံ့ဖြိုးတိုးတက်လာအောင်ဒီရက်တည်းရက်တစ်ပတ်တည်းတစ်ပတ်တစ်လတည်းတစ်လဖွံ့ဖြိုးတိုးတက်လာအောင်ရုပ်ပိုင်းဆိုင်ရာပြည်ချင်းများတွင်စကားပြောတင်တာတွေတခြားလက်ချင်ဒီမျိုးစုံနဲ့ဖြစ်နိုင်သည်၍မိဒီကလေးတွေရဲ့တိုးတက်ရေးကိုမှန်ပြီးတော့လက်ချင်ပေးတယ်ပါလေတစ်ခါကလည်းဒီလိုဆော်ပေါ်စီယောဂလိုမျိုးဖြစ်လာရင်ဖြစ်ပြီးမှကုသတာထက်မဖြစ်ခင်တော့ကြိုတင်ကောက်ွယ်တာဟာပို့ပြီးတော့ကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဆော်ပေါ်စီအတိတ်ကဖြစ်စေတဲ့အကြောင်းရင်းတွေဖြစ်တဲ့မွေးဖွားစင်မှာပြဿနာရှိတဲ့ကိစ္စတွေနောက်မွေးပြီးတော့ဒီအုံနောက်အမြင့်ရောင်အုံနောက်ရောင်ကိစ္စတွေကိုအဖြစ်နေဖို့လိုပါလေဒါအတွက်ကျွန်တော်မိဘတွေကိုတိုက်တွန်းနေတာကတော့ကိုယ်ရှိပြီဆိုရင်ကိုယ်ပုံမှန်အပ်ပါတက်ကြွနားလေတဲ့ဒီဆောင်ဆရာမတွေနဲ့စီယုံစီကန်တွေမှာမွေးပါနောက်ကောက်ွယ်စည်းတွေကိုပုံမှန်ထိုးကြပါဒီရိုးရိုးလေးပဲလိုက်နာလို့ရတဲ့နည်းလမ်းတွေဟာဒီ server policy လို့ယောဂမျိုးကာကွယ်တဲ့နေရာမှာတော်တော်ထိရောက်တဲ့နည်းလမ်းတွေဖြစ်ပါလေလို့ပြောရင်းနဲ့ဒီကုန်းချုပ်ပါလေအားလုံးကြမ်းမှချမ်းသာကြပါစေZFM caring for well-being